ไอ้กองบ่ตู่แล้วสรว่าเปล่าตันไอ้กองนี่แล้วสรโคตรน่ะจม้ามันไม่ตีอ่ะจม้ามันไม่ตีหรอกไม่ตีอยู่หรอกเปล่าเนี่ยล่ะสิเมไม่ตีบาพี่โลไอ้กองนี่ทําไมตั้วปู่จม้าก็สิตั้วปู่ล่ะตูเราจม้าไม่ตีอยู่สิฮะไม่ตีอยู่ไม่ตีโซ่ซะกะบาพี่โลลักขันพี่สึกาบอกเลยฮะดีกองนี่เจ้าง่าโลปลิดดิโอสิบบาดิโอบลาเตวินซะเมไม่ตีอยู่ล่ะ เมฆเลยเมียวก้าวก้าวเมย์นี่ก้าวก้าวเท่เชื่อได้ไงนะข้าไม่เอาอะไรเดียวว่าตัวกูจะละมูตะจีตาเฮ้ยสิลีบยาเฮ้ยเอ้ยเมฆกระลุงจับพวกมึงน่ะมิดจับพวกกูแล้วไงเจ้าจังไงเฮ้ยข้าเอ้ยมาตีกูเมียวลาบะเป้นเลยเจ้าอะไรกูก็กระลุงมิดจีโร่มาแล้วเราจะไหว กันล้อมได้ไหมเพื่อนไม่รับตัดสินใจเลยว่าจะไปไหนดีกว่าฮะสาธิตก็ไม่รับไม่ได้ก็ไม่เพียงใดกูว่ามาเจอได้ก็ตัดสินทำไร เสียอะไรไม่กี่เลยอ่ะไม่ยุติสิจะจ้องจังนะไม่มองตัวมาจ้างนี่ไปจะมาอันนั้นใจเจริญแล้วสิติดซะไม่ประสบกับปัญหาใดมาเราหัวพันอะไรกันลงตัวบุ๋มมาละฮะมาบุ๋มมาบุ๋มตอนนี้มาดูมาดูเลยเจ้าอี้ตาเจ้าเจ้าไอ้ดีกว่าไม่ใช่ตู้สุดตะโบห้องมาห้อง ไม่ใช่มันมาเสียใจอย่างฉันรู้ลูกเดียวกูตัดแต่ไม่ได้ใจนี่ท่าหรอเนี่ยเล่นหมดเลยล่ะเล่าหนาวฮะเล่นหมดเลยล่ะตอนนี้ผมเปลี่ยนนอกจากเอ้สุดแม่มองดูรูปคู่เราหน้ามันจังเนาะเด็กเล็กเด็กเล็กที่ก่อนมาเล่นมวยอยู่แล้วเชียร์เราไม่ดูหรอกเอ้ยมีเจ้าพี่กันเลยเด็กเล็กต่อเลยฉันอยากติดจ่อฉันรู้ตัวจะปัดแต่ลมมันจะเล่นกองนี่ ไม่เสร็จเลยยกเลยยกมาจัดยกมาเลยสิว่าลอยเรื่องยากมากเลยมีเรื่องต้องตีมาเอาล่ะไปดิจีเฮียที่กำลังเลือดเตะมาตีชาชุกจุกยังจ้าละมาจีนะเฮียที่กำลังเนี่ยนี่ปองไป ปองไม่เป็นลูกเต็มปองไม่ยอมเลยพี่อ่ะเฮียไม่ต้องงานกันข้าพี่งานกันใครเฮียไม่ต้องทัวร์อะไรนั่นเลยพี่น่ารักเลยไม่ไปก็ได้เลยสิว่าพี่ไม่ต้องตัวเล็กมา回来！啊，没聊天了。记得。哦，对呀。过来。干嘛你这么皮呀？大姐，大，搞对吗？ 给，没事儿。他们家都不来，老给咱三楼吧。就这空给咱这十八人呢，不错。就刚才两个人嘛，跟龙跟龙的那么对吧？也都是装备。哼。
ကိုကြရတယ်အလကားပဲဆိုဆိုင်ဟင်ရန်သူသတင်းတိတိကြကြမရမနဲ့သူ့ရှူရင်မောင်တို့ကိုရန်သူလက်ဝက်ွက်အခဲရတယ်လို့ကွာကြည့်ကျွန်တော်အဲ့ကိုပြောပါနဲ့သတင်းနဲ့ပတ်သက်ပြီးကျွန်တော်ရဲ့အချိတ်ဆက်လှုပ်ထားနေရောသွားတယ်ဘယ်လိုမှမလာအောင်အဲ့လိုကျွန်တော်ဆက်ဆောင်သေးတယ်ဆရာကြီးကိုခုနကရှင်းပြလိုက်တာပဲကလားတွေလက်ထက်ကကယ်တင်ခဲ့ကောင်မလေးနဲ့ပတ်သက်ပြီးကလားတွေကကျွန်တော်ညောင်က
เนี่ยเอาตัวเลยคุกขังไต่ขั้นยิงทุ่งช่องพังขังแค่อะไรแต่เดี๋ยวสานาเลยมาเตรียมไม่ยากเลยทุเรียสานาสูรุยูดิออกเปลือกอะไรสิกาวิชิเอ้ยยูดิออกสิกาผ่านเลยเฮ้ยไอ้ที่ทุเรียฮะเรียกจีโร่หมอสอดใช่ยังที่เจ้าหนี้เลยเมงเอาเปลือกตีบีบีกว่าทุ่งช่วยมาโอ้กลาตักกับผ่านเลยดูกระโหลกตาพ่อเรียกเจ้าตีจินโลตัวมัตยานี่เสร็จโลไม่ยิงที่กองเปลือกดูกระโหลก พี่แกอะไรพี่แกวิ่งเสียใจเลยเสียใจไปลูกขี้เสียมเลยสิเยจีเอ้ยงาซีซีเนี่ยอาลองเล่าพี่ได้บ้างกว่าไม่รู้อะไรตัวไหนมาตุยกันนะตุ้งเสียสาระต้องงาชิจาวละอิงเลยตัดที่ไปลูกเล่าเสียมุชิเลยสุดเลยจ้องส่งยีท่าเลยเยอะที่มาพัดจังตัวประตูเลสุดอะไรเราดอมไม่รู้ที่ยังมั้ง
ก็ปริตตตาดิเบเปี่ยวดูเบยอมมาไม่ตีอะไรสายมาต่อได้ล่ะบ่ครับถ้าขนาดอธิกยีจี้เตียคันบี้ทาอยู่สายแล้วเป็นดูตีครับถ้าอย่างจุบแล้วเป็นนี่เปียวอ๋อกูน่ะไม่สายไม่ได้กันแต่เป็นดูเปียวน่ะจาดิเนี่ยเนี่ยน่ะไม่จ้วยนี่อะคูโหลบานาดองงวยดิปาต้อได้กิษาเนี่ยปัดตัด แท็กก็เลฟเทนเนียร์ยิ้มอยู่ครับจ้ะจ้ะก็ไอ้สาวเนี่ยจ้ะมาจောက်ตักอกูเพิ่แก่ได้กิษามาจ้ะดูอแท้มาตะโชเตลันชื่อเหมือนจ้ะแท้ดีเอาตั้วเลยสื่อว่าเลยเลฟเทนเนียร์เนี่ยจ้ะเนี่ยหน่ยอกไปตีดีมาเลฟเทนเนียร์กระลงตะบงนี่เนี่ยสัตว์ตัวเราเลฟเทนเนียร์ตักกันมาชื่อชื่อเลยเหมือนจ้ะ กูว่าจู่เองกูดูดังมาจงว่าอู้สวยสักขาชีเอสันจู่ได้ที่อาศัยบ่ายอาลงมาเลยอินเดียมีดาริชมว่าแต่เนี่ยพี่จะถือว่าพี่ทำให้เอสันพี่จู่ตีปีจะถูกหรือเปล่าก้าวมาตีปีนี้จู่จะถูกหรือเปล่าอะกูเอสันพี่เนี่ยเสียตัวนี่เลยจีตาวอยู่ไม่ใช่ใช่ละตัวตุลูกูเป็นตาพี่พี่เป็นสิ่งพี่เหนื่อย ก็สิ่งที่เราเล่นชูแรงนะพี่เนี่ยที่จะสิ่งนี้ถ้าสมมติกูฟังท่าเดียร์เขาได้สั่งยูโรลงมาในสกุลเขาพี่ทั่วแผ่นดินแดนย้ายสิไม่รู้มาพี่ทั่วมาลาวุสุนนะแต่สิ่งนี้ต้องบอกมา
你要不要去看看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 
ကလာပလိတ်တွေကတရော်လုံးကိုမကြည့်မြင်ရဆိုပြီးထွက်ကြည့်ထိုင်တယ်ခလုံးတဘုံနေနဲ့ပေါင်းလို့ရှိရင်လေမောင်နှုံးလိုပဲဖြစ်ရမယ်လို့သူတို့ကပြောတယ်အစိုးဆုံးကတော့အဲဒီမောင်တော်ဘောကွာတော်လားရက်စက်ရုံမာလိုက်ဟမ်ဒီကောင်တွေတို့ပြီပေါ်မှာနေတို့ရေကိုတောက်တို့လူမျိုးတွေကိုမတရားတိုက်ဆက်လိုက်တာပေါ့ဟေးပေးဖြစ်တုံးတော့ခံရအောင်မှာပေါ့ကွာ ハハハハ
ဆရာကြီးကလားတွေကျွတ်တော့နေနေမို့ထွက်လိုက်ပြီဆိုတော့အမှန်မေးလိုက်ကြတယ်ဒါဆိုကျွတ်တော့ဘယ်လိုလုပ်ကြအောင်လဲလူအင်အားလည်းနေပါနေပြီဆိုတော့ဟိုဒီကိစ္စနဲ့ပတ်သက်ပြီးမင်းတို့ဘာမှစိတ်ဓာတ်ကျနေစရာမလိုပါဘူးကွာတို့လူရင်ကလက်နဲ့ရင်ကဒီကောင်လေးနဲ့ကွာဟပဲပဲတို့ရဲ့မျိုးချစ်စိတ်ဓာတ်ကိုဒီကောင်လေးဘယ်လိုမှရှင်ပြန်လို့မရဘူးဒီကောင်လေးကတို့မြေပေါ်ကိုဂုတ်သွေးဆုပ်ဖို့လာတယ်တို့ကအမိမိအတွက်တိုက်ပွဲဝင်နေတာကွာအဲ့တော့မင်းတို့စိတ်ထဲမှာအောင်ရမယ်လို့တာစိတ်ထဲမှာထင်သားကြဒီကောင်လေးတို့ပျောက်ချမ်းနေနဲ့တိုက်တို့နေနေကျွမ်းကျင်ပြီးသားပဲဟုတ်လားဟုတ်ပါတယ်ဆရာကြီးပြောတာမှန်တယ်ဒါပေမဲ့ကျွန်တော်တို့သတင်းတိတိကျကျခိုင်လုံဖို့လူနေသေးချခိုင်မာတဲ့သတင်းမှာကွာကျေစလူရောမှာမင်းတို့မတွေ့ခဲ့တဲ့အထောက်တော်ရဲ့အပို့တဲ့သတင်းမယုံရင်သူ့မရှိဟုတ်ပါတယ်ဒီသတင်းကတိကျခိုင်လုံမှုရှိပါခင်ဗျာယူမို့လားခင်ဗျားတို့အယူလို့ထင်နေတဲ့ပြင်းစလူရွာကဆရာကြီးရဲ့အထောက်တော်မိုးရီပါခင်ဗျားတို့ကိုအယူတယောက်နေနဲ့ပဲသတင်းပေးဆက်ဆံခဲ့မိတာကိုခွင့်လပါဒီလိုမှမဟုတ်ရင်ကလားတွေရိပ်မိသွားမှာပေါ့။တို့ရင်လုံးလုံးပါ။ကြားပါရဲ့ဗျာ။ကျုပ်ခင်ဗျားစကားကိုစဉ်းစားသုံးရမိပါလေ။ဒါကြောင့်အယူစကားဆိုတာမှန်တယ်လို့ကျုပ်ထင်တယ်။ကဲ။မင်းတို့အခုသဘောပေါက်သွားပြီမဟုတ်လားဆိုဆိုင်။မင်းတို့နားလည်လာလိုက်မယ်လို့ငါပြောတာ။ဟုတ်ကဲ့။ကျုပ်ဒီတစ်ခါရလာတဲ့တရင်ရဆိုရင်နေချက်နှောက်လိုက်မျက်နှာဖြူခွေးတွေဟာတော်တော်လုံးတက်သားတွေကိုနန်းခံပြီးတော့ကမြစ်ပြတ်ချေမုံးမယ်ဆိုရင်ရွေချက်နဲ့တိုက်ခိုက်ဖို့လာနေကြပြီဆိုတာပါပဲအဲ့တော့ကဒီတစ်ခါနယ်ချက်မျက်နှာပြည်တွေကိုချေမုံးတုတ်တင်နဲ့တိုက်ပွဲမှာကျုပ်ကိုယ်တိုင်ပါဝင်ဆင်နွှဲပြရသေးလို့တောက်ဆိုပါလေဩပါဝင်ရမှာပေါ့ဗျာကျုပ်တို့ကလည်းလိုလားပါလေခင်ဗျာလက်ခံပါလေဗျာThank you.
ကျွန်တော်လည်းမနေ့ကလူကြုံဖောက်တော့ခဲ့လာပါတဲ့ဂလုံးသမုန်လေးလက်ချက်နဲ့အဲ့တပီမောင်းတော်သေးတယ်ဆိုတာမောင်းမင်းမြင်ခဲ့တာအဲ့ဒါတော့မတွေ့ခဲ့ပါဘူးခဲ့ပဲမောင်းမင်းဟာပြစ်ချက်စစ်တာလုပ်နေပြီးတော့ဘာမောင်းတဲ့သဘောကလုံးကိုအញ្ញခံတာသိချက်ကြတော့နေအထက်ကခံလို့သိရင်ကျွန်တော်ပဲလို့ဖြင်းရမယ်မောင်းမင်းရောက်ကျွန်တော်ပြစ်ချက်စစ်တာသိခါကြတယ်ကဲပရယ်လက်နဲ့နဲ့ပြောပါကြရင်တော့ SMB ကိုကဲပြီးတော့ခလုံးသဘုံတွေအမိရဖမ်းခဲ့ပါအဲ့အတွက်ကျွန်တော်လူရဲလက်နဲ့အပြည့်ပေးပါခဲ့ပဲမောင်းမင်းပြောတဲ့အတိုင်းခရီးဒီပါသေးလက်ကန်ခရီးမတည်ဘူးဆိုရင် ID ကျုပ်စခုတ်ပါရှင် Yes sir ဗီတီရှာနောက်လိုက်ခွေးတွေအသားထဲကလောက်ထွက်တဲ့ကောင်ဆရာကြီးဆပ်လိုက်ဆမ်းပါအေးမင်းတို့ရဲ့တောင်းဆိုချက်ကိုငါစဉ်းစားမယ်ပေါ့ဒါပေမဲ့အခုဖမ်းထားတဲ့ကောင်ကတို့မြန်မာလူမျိုးတယောက်ကွာဟာဒီမျိုးရုပ်ကိုတိုင်းသားချင်းချင်းညီမနဲ့ဆက်တယ်ကောင်တခါတည်းသတ်ပြစ်ဆရာကြီးဆောရတိတ်မကြည့်ကြပါနဲ့ရောင်းရင်းတွေဟာသူအေးအေးနဲ့စဉ်းစားဆုံးဖြတ်ကြပါနွားကွင်းကြားကဲ့ရဲ့ဆိုတာမယူသေးချင်းလေလူရေလို့ဖြစ်လာရင်အစိုးနဲ့အကောင်အမြင်သူမျိုးလည်းရှိတယ်အစိုးပြင်မှာအကောင်ဖြစ်မယ်နေချက်တွေးထိုးလုံဆောင်မှုကြောင့်အခုလိုတိုင်းတာအချင်းချင်းစိတ်ဝမ်းကွဲခဲ့ရတယ်ဒါကြောင့်ဘယ်သူမှအပြစ်မရှိဘူးအခုအချိန်မှာကျုပ်တို့အတွက်လက်နက်အင်အားလူအင်အားအိမ်မတန်မှလိုအပ်တဲ့အချိန်ဖြစ်တယ်စိတ်ဓာတ်ရေရမှာဒီလုံးစိန်ခွင့်ရတယ်ဒါကြောင့်အခုဖမ်းမိတဲ့လက်ပါစေကိုကျုပ်နားချချစ်အောင်မယ်မဖြစ်ဘူးထင်တယ်ဒီကောင်လေးကကလပ်ဖြူမအဖေခေါ်ရှင်နေတဲ့ကောင်လေးပေါ့ဟုတ်ပါတယ်ရောင်းရင်းပြောတာမှန်သစ်စွာမှန်ပါတယ်ဒါပေမဲ့ကြောက်ကြောက်ခဲ့လို့မမာလူမျိုးတယောက်ရဲ့အသက်ကိုအလားအလာမဖြစ်သေးရှင်သူတို့ကကြောက်တို့ရဲ့နေချက်တော်လိုက်ရင်မှအတုံးပြုတ်ခင်တွေးထားတဲ့ဓာကောင်းတဲ့ဖြစ်လာလိမ့်မယ်လို့ကြောက်ထင်တယ်တကယ်လို့အဲ့ဒီကောင်ကတစ္ဆာဖောက်ခဲ့ရုံကွာဒါဆိုမင်းတို့တဘောပဲကျားရှင်မင်းအခုတင်ရမှာကြောက်နေပြီ။မောင်တော်ဆိုရဲကောင်တင်ရမှာမကြောက်ပါဘူး။ခင်ဗျားတို့တတ်မယ်ဆိုရင်ဆယ်ကပြန်တည်ရဲ။ဟာလေခင်ဗျားတို့ကတင်ရမှာကြောက်နေလို့ထင်တာ။ဟာဝေးသေးကျုပ်တို့ကတော့တိုင်းထားအချင်းချင်းတွေပါခင်ဗျားကမတတ်ရမှာ။ဒါပဲမဲ့ဒါပဲမဲ့ဘာဖြစ်လဲသဘုံစုံအရာရှိမင်းကိုမတတ်တဲ့အတွက်ကျုပ်တို့ကိုအကူအညီတစ်ခုပေးပါလား။ဘာအကူအညီလဲ။ဘာအကူအညီမှမပေးနိုင်။ခမရကျုပ်ကိုတတ်ချင်တတ်ပလိုက်လို့ရတယ်။သူလဲစီမင်းမကောင်းချင်စားပါလေအရာရှိမင်း။အရာရှိမင်းတဘုံလို့တတ်မှတ်ထားတဲ့ကျုပ်တို့ကလုံးတတ်ထားတွေဟာမျိုးချစ်စိတ်တိုင်းမိကိုချစ်တဲ့စိတ်နဲ့ကုမြင်ကုရေပုံမှာအနိုင်ကျင့်ပုံလို့နေတယ်။နေချက်ကျူးကျော်ရဲ့ဓမ္မတွေကိုတော်လန်နေအတူတွေပါ။ဒီကြာအစိုးရပဲကိုတိုင်းမီကိုလူမျိုးလွတ်လပ်ဖို့အတွက်လုပ်နေတဲ့လူတွေပဲဒါတော့ဗျာသူစံစားရေးရမယ်ဆိုရက်အရာရှိမင်းရဲ့ယူဆပါတိုင်းပြည်ရဲ့စံစားကျွန်းတဲ့ကြောင်းမြတ်ရတာများအနိုင်ကျင့်ယူမြေခွန်ရာခွန်လူခွန်ဥပဒေပြဋ္ဌာန်းပြီးဘာသာရေးငွေမပေးနိုင်လို့ရှိအနိုင်ကျင့်မတရားသိမ်းယူအမျိုးကောင်းသားသမီးများကိုဖျက်ဆီးနေတာအဲ့တိုင်းပြည်ကောင်းစားရေးတွေလားအဲ့အပေါ်လေးရှောက်ပြောမနေခွေးပဲစက်ကနတ်စကားမထွက်နဲ့တပုံကတပုံပဲကျတော့တိုင်းပြည်ကမတရားကောက်ခံတဲ့အခွင့်အရေးကိုကျတော့ပြန်လူတယ်ကို့လူမျိုးကို့တိုင်းပြည်အတွက်အကျိုးရှိတဲ့နေရာမှာအသုံးချတယ်ကို့မြေပေါ်မှာမတရားအုပ်ချုပ်တဲ့သူတွေကိုသုံးလတိုက်ခိုက်တာအဲ့တပုံလားအဲ့မင်းဘာမှအပေါ်ရှောက်ပြောမလို့ငါအဖေရင်အမေရင်ကိုတတ်တာမင်းတို့တပိုးတပိုးဟဲ့ကောင်ငါနိုင်မထားဆိုဆိုင်ဆိုဆိုင်ဆိုတဲ့ကောင်တပိုးလို့မခေါ်နဲ့ဘာပြောတယ်ဘာပြန်ပြောစမ်းဆိုဆိုင်ဆိုတဲ့လူတပိုးလို့မခေါ်ရင်လို့ပြောတာဆိုဆိုင်
哎呀，是没啊，叫米万那边，不知道地啊。阿弟啊，我，我婆姨呗，没地啊。婆姨，哈，没有，把钱用嘞，人家打婆姨没了。哎，阿婆姨呗，哈，对妈咪了，我等下人家。没有陪恁妹，没钱拿，不想做阿弟老板，没地给我呢。 对吧？我皮，我皮，我，我都傻的，大家我都有变。可龙都帮你打，我皮呢，我皮对吧？叫我没有嘞，少买，哼，没有么心表了。皮，没家子个人拿我呢，没家子个人拿我呢，你把皮。 我家自个儿用的那没说啥，我没啥的，我皮，搿不是托马斯过来，我表给了。地格龙都帮我生的，没有我地格龙得回来嘛，都要没了，我没听哎，我生没搞我说啥，生没搞骗我路啊我，普爷的这里忙多呀，没比利时偷交的稳呢。 这个让没配没，大家都啊，叫做多少年的嘛的毛，没有的孤山的比利下的，比利下的瓜，啥时候来说的？没，没把表嘞？哎，没拿来多，那屋里屋子们表表了，没嘛，先表嘛，没有大家屋里个表，大家屋里要看的，全部要嘛，一点伢都拿不过，而且没一表要么都要，比利下大的。 怎么样配的我来盘那个？都是人家比那个在那几张，你一片的嘛，蛮多的。哎呀，没人弄了。哎，对了，没有没在那隔壁托马斯，那片的是没信的。啊，这边阿龙我们对的没有，怎么样？人家没一片的我打多少？哎，都是阿彪的。第一张也是，我屋里屋子买的，不如我们彪的，那白给的。哎，这边个老大好呗，没一片的没有打多少，比利下子大的。 比下次打的比过，没得开表了，做啥？啊，忙多了，俺们伢把屋，俺们那表呢了？忙多，没伢不嘛，没有他表吧？过年过节过，吃得来没？我听嘞，没得钱啊，输给人家借着呢，过桥等你。俺把老的那个做啥？哎，都来来都来过过。 要那是叫那潘老板没米，那是那样的，叫那收银。走嘞，再过半个小时，SMB给我留守备出来了。SMB的这里，这边托马斯卡罗，SMB他给嘛都照顾到了，收不进房了。过来SMB忙到像这个样，他也没留到我们这边啊，那是人家叫苦对呢。 他们地方里就恁那么没钱，哎，三妹，哎，把那过来，就不来打一顿地方里来杀钱，老没钱了，里边啊，老几人没把我来给你啊。
အဲ့ဆိုင်အဲ့ဒါဘာသဘောလဲညသူအဲ့ဆိုင်မဟုတ်ခလုံးတသားတယောက်ဖြစ်သွားတယ်အဲ့ဒီအတွက်လက်ပြန်နေစစ်ပါလီကိုတတ်လိုက်တော့သူ့ကိုခွန့်တော့အဲ့ဆိုင်ကြီးချုပ်ကိုဘာလုပ်ချင်ခင်ဗျားစစ်မှန်တဲ့မိတ်ဆွေတယောက်ပါချုပ်ရဲ့အသက်ကိုလည်းကယ်ပြီးအဲ့တော့ချုပ်ခင်ဗျားကိုချမ်းသာပေးတယ်မာတော့တော်ဆိုင်ဘာသုံးပြချက်ငါမှန်လိုက်ပဲလို့ငါထင်တယ်။ဒါကလည်း။ဒါကငါပေါ့မှာ။မိတ်ဆွေကောင်းတယောက်ပြီးသားလိုက်မယ်လို့ရှင်း။ဟော။ဟော ရရှိမယ်ကလာစစ်ဘုံကိုပြန်လှုပ်လိုက်တယ်ဟုတ်လားဟုတ်တယ်ကျုပ်တငယ်ချင်းမလို့ကျုပ်ပြန်ထုတ်လိုက်ဟာတော်လှန်ရေးမှာတငယ်ချင်းဆိုတာမရှိဘူးဆိုတာရရှိမယ်မသိဘူးလားဟေးစောစိုက်နောက်မင်းနားမလဲဘူးလားဟောတော့စခန်းရောက်အဖြစ်မှကြိုးပြမယ်ဆိုတော့အခုပြပြလိုက်တယ်ဒီလိုကအဲ့ကလာစစ်ဘုံဆိုကျုပ်တဲ့ကိုကယ်ပြီးကျုပ်ပေါ်မှာလည်းတက်စာရှိအခုလိုဖြစ်တဲ့ကိစ္စကိုသူဘယ်သူမှပြန်ပြောမှာမဟုတ်ဘူးသူကလားစစ်တပ်ကိုအလစ်ဝင်တိုက်ခံလိုက်ရလို့ပဲသူပြောမှာပဲလက်ဖြင့်နေရာကျေးဇူးတရားကိုတိတက်နားလည်တဲ့လူတယောက်ပါဗျာဟွန်းအရာရှိမင်းကဗြိတိရှ်ဩဇာကရောင်းရင်းတွေကိုမပြစ်ပယ်နိုင်သေးပဲကိုဟမ်ကျုပ်ကဒီနေ့ဒီချိန်အစားပြီးအရာရှိမင်းတော့မခေါ်ပါနဲ့ကျုပ်တောင်းမှာကျုပ်ဟာဗြိတိရှ်ဩဇာအာဏာခံတဲ့လူလည်းမဟုတ်တော့ကျုပ်ဗမာလူမျိုးမောင်တော်ဟုတ်တယ်ဆရာကြီးမောင်တော်အခုဆိုရင်ဂလုံတပ်ဖွဲ့ဝင်ရောက်ဖြစ်နေပြီသူ့မှာမြို့ချစ်စစ်တပ်ခင်းအောင်နေပြီလို့ထင်တယ်စစ်ပလိတ်တွေကျုပ်ကိုယ်တိုင်စက်လိုက်တာခင်ဗျားတို့မျက်စိနဲ့တတ်အမြင်လာကျုပ်မလိမ်တတ်ပါဘူးအေးတကောင်ကျွေးပြီးနှစ်ကောင်စားသွားရင်ရောစောဆိုင်မောင်တော်ကတစ်ချေကပလိတ်တယောက်ပါကွာကျွန်တော်တင်ငယ်ကဒီလိုရုံညံ့တဲ့စိတ်မျိုးမရှိလို့ကြောက်ထင်ပါတယ်မောင်တော်ရှေ့ဆက်ပြီးဘာတွေလုပ်မယ်ဆိုတာခင်ဗျားတို့မကြားခင်သိရအခုကျုပ်ဌာနချုပ်ကိုပြန်ပါလို့မလုပ်လို့လဲပေါ့မင်းတန်သွားပြီချက်ထားပါပေါ့ဒီအတွက်ကလုံးဝစိတ်ကံမကောင်းလို့ငါဖမ်းခံရလို့ဆိုတော့ဘာမှမဖြစ်ဘူးဒါမှငါမြင့်ငါတခုတော့ပြောခဲ့ဒီအင်္ဂလိပ်ဗြိတိရှ်အစိုးရမင်းတို့တာမန်ထိုးစင်းနဲ့တက်ကြရရမှာမဟုတ်ဘူးတဲ့။ကြာဆုံးများပါ။အဲ့တော့မင်းပါတက်လို့စိတ်ကူးတာ။ဒါထားချုပ်ကိုပြန်။ရားတဲ့တရင်တွေကရှိတယ်။မင်းစီမှာပို့။ဟောက်စစ်ချောင်း။ဒီနေ့ဒီချင်းအစား။ကိုတိုင်းပြီးကိုလူမျိုးလွတ်လပ်ဖို့အတွက်ကိုလိုနီပစိန်ရိုးစစ်စစ်ဖြစ်အောင်ငါလုပ်ခမည်းစကားမှန်ကန်တဲ့စကားဖြစ်ပါစေလို့ကျုပ်ဆုတောင်းတယ်ဆိုင်ရင်မင်းပြန်သွားမယ်ဆိုရင်မင်းကတခုမှမရဘူးမင်းမွေးစားဖေကိုငါပြောစကားတော့မပြောင်းတော့ဘူးဘာဖြစ်လို့လဲမင်းတို့ကတဲ့ဒုက္ခရောက်အောင်ဆုံးမှာထွက်ပြေးလာခဲ့
ယုံပါတယ်ယုံပါတယ်လူကလေးရဲ့အဆောင်အဆောင်ယုံပါတယ်ဒါပေမဲ့ဒါပေမဲ့ဘာဖြစ်လို့လဲလူကလေးရဲ့စိတ်ကကိုတော့မယုံတော့ဘူးဒီဘာလို့ဆိုတာဒေဒီဘာလို့ဆိုလဲဆိုတာသာသိပါတယ်အခုသားကလုံးလုံးနဲ့သင်ခွင့်ရုံကိုခံနေရပြီမဟုတ်လားဟုတ်တယ်ဒါပေမဲ့ကျွန်တော်ကလုံးတဘုံနဲ့သင်ခွင့်ရုံကိုခံရမှာဟုတ်အငြင်းမှရပါဘာအငြင်းမှရနေတာလဲပါရဲ့အဖေနဲ့အမေကိုတတ်တာဒီကလုံးတဘုံလေးစော်စမ်းပါလေတို့ပါခမရဲ့စစ်တို့ရင်ကစားကွက်ထဲမှာငယ်ယုံလေးတို့ရွှေ့ပြားခဲ့ရနောက်ဆုံးခမရဲ့လင်ညာပြောဆိုမှုနဲ့တင်ညာခဲ့ရခမရဲ့အလိုတော်ကြောင့်ဗီဒီရှားဩဃအာနာရှိတဲ့အောင်ကျုပ်ကစစ်မလေးတယောက်လုပ်ခဲ့ရဒါတော့ကောင်းစားနေကျွန်တော်လုပ်ပေးလားဘာကိုကောင်းစားသိဗီဒီရှားအစိုးရရဲ့ကျုပ်ကိုပစိယုတ်လုပ်ခိုင်းကျုပ်တို့လူမျိုးကြီးတွေတတ်ခိုင်းတာဒါကောင်းစားသိတယ်အိုးပါကဒီဒီအောင်နားလေနေမှာကိုနားလေရောနေဘဲကကျုပ်ဖေနဲ့ကျုပ်မေကိုတတ်တာခမားတို့ပြီးတိကျအစိုးရဆိုကျုပ်သိခဲ့ပါကိုဒက်ဒီရှင်းရှင်းမင်းမင်းကျုပ်တို့ရဲ့ပြီးတိကျအစိုးရကိုအမိန်ကိုနားကမလားသစ္စာပေါ့မလားကျုပ်မမလူမျိုးじゃဒီနေ့ဒီမှာကျုပ်မမပြီကိုချစ်ရဟုတ်မခမားတို့ပြေးတယ်ကြာပြီကျုပ်မမတ်တော့တော့တင်းဖုံဒီစားမကျုပ်ကလုံးတက်ထဲကိုရောက်သွားတယ်ခင်ဗျားဘယ်လိုလုပ်သိဆာဂျင်ဆာခေါမတွေ့တယ်မလားလစ်တင်နဲ့ကျုပ်တို့ပြည်ကြအစိုးရကိုတိစပ်ဖောက်လို့ယာတူကချပြီးတော့ကော့မာရှယ်တင်ထားတယ်မောင်မင်းကိုလည်းယာတူကချပြီးတော့ရှုတူကိလ်မောင်တော့တတ်မယ်ဆိုတဲ့တဲ့ကအမှန်ပဲလားဆိုဆိုင်ဒီတရင်ကိုမင်းပေးရရကျင်းစလူရွာကအရက်စံတစံမှာပလိတ်စားကြောက်ကအရက်လာတော့ကြောပြနေတရင်ကိုပြန့်နှံ့ကုန်တာပဲကျွန်တော်တို့မောင်တော်ကိုအများဆုံးကယ်မှာဖြစ်မယ်တဲ့ဘာကလှဲ့ကွက်မဖြစ်နိုင်ဘူးလားဆိုဆိုင်ဘာကိုစုလိုက်ရလဲဆိုင်ဟေးညက်နှစ်ဖူတွေကမောင်တော်ကိုတတ်ချင်အောင်ဆောင်တို့ကမောင်တော်ကိုသွားကယ်ဒီညက်နှစ်ဖူတွေကတို့ကိုဝိုင်းတတ်ကြဖမ်းကြမယ်ဒုက္ခပေးကြမယ်ဘလို့လုပ်ဒါလဲလှဲ့ကွက်တစ်ခုလို့စဉ်းစားရမယ်နောက်တစ်ခုမင်းအဓိကစဉ်းစားဖို့အချက်ကမောင်တော်ဟာကပိတ်တော်မရဲ့မွေးစားသားသားရင်မဟုတ်ပေမဲ့ငယ်ငယ်လေးတည်းကသူ့မွေးလာတယ်ဆိုတော့မေတ္တာတရားဆိုတာရှိသေးတယ်ကွာဒါကျုပ်တို့တိုင်းတားလူမျိုးတွေကမေတ္တာတရားဆိုတာရှိတယ်တိုင်းတစ်ပါးလူမျိုးချားရမေတ္တာတရားဆိုတာရှင်းမှာမဟုတ်ဘူးဒါမင်းအထင်ဟောကွာစောဆိုင်ရကျွန်တော်အထင်မဟုတ်ကျအမင်းကိုပြောနေတာဆရာကြီးဟာမင်းမောင်တော်ကိုယုံကြည်ကြည်လိုက်လားဟဲ့မောင်တော်ဟာအမြင်မှန်ရတဲ့လူသားတစ်ယောက်ပါနားလည်မှုထပ်လွှဲလိမ့်မယ်လို့ကျွန်မထင်ဘူးမောင်တော်ကိုကက်ပတင်တောမတ်ကသတ်မယ်ဆိုတာတကယ်မှပါဆရာကြီးအေးလေရှမ်းကြရင်တော့နွားချောတာပေါ့ကွာဘယ်ပါဦးကွာမောင်တော်ကိုသတ်မယ်ဆိုတဲ့နေရာပြန်ပါလေSimpton in, shoot to kill. Ten coups. Simpton in.Platoon, ready for arm.
ငါလည်းပမာငါတို့တိုင်းပြည်ငါတို့လူမျိုးတွေလွတ်လပ်ဖို့အတွက်ဒီကောင်တွေကိုပြန်ချရမှာဟုတ်လားနေစစ်တော့ပါသိတာလေဗျာ